နာရောဒါသင်နာရဲ့တင်နာရဲ့အကျိုးကျေးဇူးရရှိရတာလေဆိုပြီးတော့ပရိယပရိပတ်ပရိဝေဒသာသနာ၃ရက်ရှိတာဟုတ်လားအဲ့ဒါကပရိဝေဒအကျင့်စရာမလိုပါဘူးเนาะအဓိကနှစ်ခုပါဘူးဥပမာပြောရအောင်လို့ရှင်သာသနာတော်ဟာဇေကံကြီးတစ်ခုဥပမာနဲ့တူတယ်စာပေတွေသင်တယ်ရှင်များတို့ခုငငယ်လေးရနေစာသင်တာလွယ်ရလားတကယ်တော့လွယ်ဘူးပညာရေးလောကเนาะဟိုးအသက်တပြည့်တခုအသက်30ပြည့်ပြီစာသင်နေရအောင်ရှိသေးတယ်အသက်30 40အကျိုးစားပြီးတော့စာရည်ဝင်ဟာစာရည်ချဟာပန်းတာပဲဟုတ်လားပန်းတာပဲအဲ့လိုပင်ပန်းပန်းလောက်ရတာဘာနဲ့တူသလဲဆိုရေကန်တူးတာနဲ့တူတယ်ရေကန်တူးရတာမပန်းဘူးလားတူးနိုင်တူးနိုင်တူးနိုင်တယ်အပင်ပန်းခါတူးနိုင်တယ်ရေကန်ပေါင်ကြီးမြင့်မလာဘူးလားမြင့်လာတယ်ရေကန်ကြီးနတ်မသွားဘူးလားနတ်သွားတာပေါ့နော်သူများတွေပို့ပြီးတူးနိုင်ကိုရေကန်ကသူများတွေပို့ပြီးတော့နတ်တာရေကန်ပေါင်ကြီးလည်းပို့ပြီးတော့မြင့်ရေကန်ကြီးပို့နတ်တော့အားလို့ရတယ်ရေများများပို့ပြီးတော့ထဲ့လို့ရတယ်အဲ့ဒါအပိပညာပဲနော်တက်ပညာတက်ပညာတွေပရိယတိပညာတွေအများကြီးတက်မြောက်ထားတဲ့ခါကျတော့ဘွယ်တစိတ်တွေအများကြီးရတယ်ပညာတွေအများကြီးတက်ထားတဲ့ခါကျတော့အဲ့ဒါဘာလို့ရေထဲ့တာကျင့်တာနဲ့တူတယ်ဘာလို့တူတာလဲလက်တွေ့ကျင့်သုံးလိုက်တာနဲ့တူရေများများထဲ့လို့ရတယ်ဆိုတာများများပြီးတော့များများကျင့်လို့ရတာပေါ့သူများမင်းနေစရာမလိုကိုယ့်ကိုသိတယ်ကိုလို့တာမှားလားမှန်လားဆိုတာကိုလို့တာတကယ်အကျိုးရှိမရှိကွက်ကိုနားတယ်ကွက်ကိုပြည့်စုံအောင်ကြံ့သုံးနိုင်တယ်ဒါဟုတ်ပဲပညာပတိတော်တံသီလံကိုခေါ်တာနော်ပညာနဲ့ဘာလို့ပါတော့သီလကိုတောက်ပြောင်းအောင်ကြံ့သုံးလိုက်တာတဲ့အေးအဲ့ဒါကြောင်းမြန်ဖြစ်ပြီးတော့ရေကန်ကြီးတော့တူထားပါတယ်တူတရာတပေါင်းရေကန်ပေါင်းကြီးအမြင့်တင်ထားဘာကျင့်သီလမှမရှိဘူးအရက်တွေတောင်းနေမှာဖဲတွေရိုက်နေမှာမျိုးသမီးတွေနဲ့ဟလာရှုပ်ရှုပ်ရှုပ်လုပ်နေမှာဒါဖြစ်ပါလေခါလဲကြောင်းသုံးချပြီးစီးပွားရှာနေမှာတန်ခါနလာပါကိုခါအပိုင်စီးပြီးလှုပ်ရှင်ရယ်လျှောက်လုံးနေမှာဒီလိုတွေလုံနေတာဟာသူ့ကိုဘယ်သူမှအပြစ်မပြောရဲဘူး။ဘာဖြစ်လို့မပြောရဲလဲ။သူကရေကန်ကြီးတူးထားတဲ့ခါကြတော့ရေကန်ထဲမှာဝင်နေတဲ့လူကိုအပြင်ကမြင်ရတယ်။ရေကန်ကနှစ်လေးရေကန်ပေါင်းကမြင့်လေအပြင်ကမမြင်ရတယ်ပဲနော်။အဲ့ဒီလိုပဲတခြားပုံကိုတည်းကသူ့အပြစ်ကိုအပြစ်လို့မမြင်ကြဘူး။ဂုံရှိတဲ့ပုံကိုဖြစ်နေတယ်။လောက်ပိုင်းကဇာတုအာနာရှိတဲ့ပုံကိုဖြစ်နေလို့ပဲ။အဲ့ဒီသူ့ရဲ့ပညာတွေဘွယ်တစိုက်တွေအဆောင်ရောင်တွေကသူ့ရဲ့အပြစ်တွေကိုဘာလို့ထားလဲ။ဖုံးကွယ်ထားတယ်နော်။အကျိုးလူတွေကဘလို့တောင်တွေးနေတာသူကြောင့်သူတို့ဆင်ရလောက်မှာပေါ့ဆိုပြီးတော့မကောင်းတဲ့ဉာဏ်နဲ့သိပေမဲ့သူဘာလို့တောင်လို့ဆိုလို့ရှိရင်ဘယ်သူမှအရေးတည်ယူအပြစ်ပြောတာမျိုးမရှိဘူးနော်ဘယ်သူမှလည်းပဲဒါမသိတော့ဘူးလို့မတွေးကြဘူးလူလူတွေးလိုက်တာအကျိုးတဲ့နေကသွားပြောမယ်ဆိုရင်ဟာဖုန်ကြီးတောင်မှရက်တော့သေးတာပဲဟာကိုရော်လည်းရက်မတော့နဲ့ဖုန်ကြီးတောင်ရက်တော့သေးတာအမေကိုရော်သူတို့ဘာတော့အဲ့လိုဖြစ်သွားတယ်မလားအေးအဲ့ဒါသဘောကနော်ပညာတွေတက်ပြီးတော့ဇာတုအာနာလောက်ပိုင်ဝင်နေရှိတာဟာရေကန်နဲ့ထာနဲ့တူတယ်ရေကန်မပင်မတူထားတာတူတယ်ဇေမထဲ့ပဲနဲ့ကိုကျင့်သီလမကျင့်တော့တာရေမရှိတဲ့ကံနဲ့တူတယ်သီလမရှိဘူးဆိုမှတော့ဝိနည်းသီလမရှိဘူးဆိုတာဘာရရပြီလဲကြတော့အပြစ်တွေရပြီဘောပါရစီကအပြစ်တန်ခါရိတ်တွေအပြစ်တွေမရောက်ဘူးလားအပြစ်ရောက်ရင်ငရဲကြနေတဲ့အညစ်အကြေးတွေအကုသိုလ်တွေမရောက်ဘူးလားရောက်တာပေါ့ရေကန်ဟာဇေမထဲ့ရင်ဘာရောက်မှာအမှိုက်ရောက်မှာဘောရေကန်နဲ့ဘာကြတယ်တူနေပြီတော့မိုက်ကြတာနဲ့တူတယ်။အော်မမြင်ွယ်ရရဆိုတော့လူမြင်လို့မပြင့်တော့တဲ့မစင်အညစ်အကြေးတွေရောမစွန့်နိုင်ဘူးလားရေကန်နဲ့ဆင်ပြီးတော့စွန့်သွားနိုင်တာပေါ့နော်။လောကမှာဒေါသအညစ်အကြေးပညာဝမီတဲ့မာနအညစ်အကြေးဘယ်သူမြင်ပြောလိုက်ဆိုလိုက်ချင်းနှိမ်ချလိုက်ချင်းဘယ်သူမြင်မောက်လိုက်မာလိုက်ချင်းမှန်လိုက်မဲလိုက်ချင်းဒါတချို့ကပညာမန်းဆိုလို့တလွဲခုံယူနေတယ်နော်။ဘာမာနဖြစ်ဖြစ်ဒါအကုသိုလ်ပဲဒီဘာမှချီးမွမ်းစရာမဟုတ်ပဲနဲ့။သမီးတို့အဲ့ဒါလက်တွေ့ကျင့်သုံးလိုက်တာနှလုံးသွင်းမှုမရှိတာဟာဘာနဲ့တူတော့ဆိုရင်ပညာပင်တက်တော့လေယာရုအဆောင်ရောင်မရှိတော့လေလူလောကမှာလည်းဒီတိုင်းပဲတန်ဃာလောကမှာလည်းဒီတိုင်းပဲဘာနဲ့တူတော့ဆိုအညစ်အကြေးတွေပြည့်နေတယ်အမှိုက်တရိုက်တွေပြည့်နေတယ်အပုံးပြုတ်လို့မရတဲ့အကျိုးမရှိတဲ့ရေကန်ကြီးနဲ့တူညီနေရတော့ပုတ်သေးတယ်ဟုတ်လားမပုတ်ဘူးလားရေကန်ကြီးတူထားအမှိုက်တွေပြည့်နေအမှိုက်ချင်းချင်းဖြစ်နေတာညီနေရမပုတ်ဘူးလားပုတ်တာဗောဘာမှမကြည့်ဘူးအဲ့တည်းကဟလာအဓာတွေမကောင်းဘူးအနတ်အသက်တွေကလည်းမကောင်းတဲ့အနတ်အသက်တွေရောမထွက်နိုင်ဘူးလားဖတ်တာဗောလောကမှာလူမှာလူစေပုတ်လူရှင်ပုတ်ဆိုတာရှိတယ်ဆိုများတော့ဒီမှာပုတ်တာတော့ထုံးစံမယ်ဒါအကိစ္စမရှိဘူးမပေခင်နဲ့ကမကောင်းတဲ့ရင်မကောင်းတဲ့အတန်နေထွက်မကောင်းတဲ့အနတ်နေရနေတာအဲ့ဒါပါတော့လူရှင်ပုတ်ပဲပညာတွေသိတဲ့ပစ္စည်းဥစ္စာတွေသိချမ်းသာပိုင်ဆိုင်မှုတွေသိရှိဇာတို့အာနာတွေသိပြည့်စုံနေတဲ့ပုဂ္ဂိုလ်မကောင်းတာတွေလုပ်နေတာဟာလူပိုးပြီးသိတယ်သိပြင်တင်ကြတယ်ဘယ်သူမှမပြောတာသူရဲ့မကောင်းတဲ့ရင်မကောင်းနဲ့နေရဖတ်နေတာမပြောတာဘူးဆိုတော့သူ့ရဲ့အဆောင်ရောင်တွေကသူ့ကိုကာကွယ်နေတာမဟုတ်လားเอออะอ่ำไกันนี่อ่ะอ่ำไปอ่ำไปซวยมะสินอัญญะจินนั่นนี่ถั่วนี่ตัวเว้ยอ่ำไกันน่ะมาอ่ำไปได้ลาแต่ดาโหอติยั่วปุ๊ดติยอหินหินซาจุนซาจาปุ๊ดติยออ่ำจิอ่ำไกันตุ๊ยอ่ะแท้มามุล่ะอะนัดไม่ถูกล่ะถั่วถาวเนาะอะน่ะပြောจินน่ะกะเยกันเมนตู้ถาตอแล้วเว้ยละตุ่จินต้องไล่หน่าบ่ไม่ใช่รู้สรุปจิน
ตุกุรันแล้วเว้ดีดาดิปัญญาดิตินท่าจินอโจบ่มามาคันซาได้โหลป่าวเว้นจินโหแล้วเว้ตุกขะปี้เด้อนอกเสียปี้เด้อเนาะมาเลยล่ะชี้แท้ล่ะบ่าต้องสิละด้วยจินต้องน่ะตุกเด้อละด้วยจินต้องน่ะตุกุรันแล้วเว้ปัญญาปริโรธันตีลันสระได้เนี่ยปัญญาเนี่ยบ่าต้องถ่าเนาะตีละกูตอกเปาะอ๋อจินต้องไล่น่ะอาชิงกองเนี่ยตีละจะไม่ต้องมาบ่าอย่าเลยอเนซงเนาะยะหันตีละปี้สุนเนี่ยลุตีละปี้สุนเนี่ยปี้สุนเนี่ยบ่าเพ็ดตัวแล้ว ดูช้างนั่นช้างเอาอย่าได้อจุดาปฏิเวรารู้เยอะเลยเนาะแต่แกเจอเนี่ยน่ะมันยังพูดอย่างเดียวล่ะวะอะไรไอ้ตีลาบมาจะดีไปหรอวิปัสสนาได้บาดิอารมณ์อะไรมาสิมันยังพูดอย่างไม่ยากเลยมั้งล่ะช้างไหนนะวะถ้าปฏิเวรามันเนาะเอออะไรไอ้ลูกจีเทลายบีสิลูเรลช่วยลูตาลูยาได้ตาเดมินเรลช่วยลูตาลูยาได้อะไรมาจามยุงอาวาเลยเว้ยป่าวยาวไหนเนี่ยเอ็มดามาตายาจีเลมิโรลูรักเอาต้องส่องลูยาได้อจุมยาได้ยี่แกนี้เชิดวาระอ๋อได้มาดูเดือดดาลนารม
အဲ့အတိကိုမေးပြီးတော့လက်ပြချင်းသုံးတာဘာနဲ့တူအောင်ဆိုလို့ရှင်အဲ့ဒါရေးထဲ့တာနဲ့တူတယ်သူများကိုဟောပြတာသူများကိုလည်းကိုသိထားတဲ့အတိတွေအကျိုးတွေကိုမျှဝေတာကိုယ်ကလည်းစံပြအတွက်ဆရာနဲ့ကျင်းသုံးလိုက်တာနေထိုင်တာဟာအားလုံးသားတွေသမီးတွေကိုရေးတော့ပါရေးကလေးတော့ပါဆိုပြီးတော့ခေါ်ပြီးတော့ရေးတိုက်တာနဲ့တူတယ်အော်မင်းတို့ခကြီးပန်းလာကြတာဒါမောပြီးပန်းပြီးရေးလေးတော့ကြအောင်ဆိုပြီးတော့ရေးခေါ်တိုက်နေတာနဲ့တူတယ်ရေကန်ကြီးကဟုတ်လားတကူတိုင်းလည်းပဲဟာဟာအမိုက်ကျင်းကြီးမဟုတ်ဘူးအမဒအေးမြကြည်လင်တဲ့ရေရှိတဲ့ရေကန်ကြီးရေလေးပါလေတောက်သွားကြအောင်ပရဝါရရဲ့နားခူရအားကိုရအကျိုးပြုရရေကန်ကြီးဖြစ်မသွားဘူးလားဖြစ်သွားတာပေါ့သူကိုယ်တိုင်လည်းပဲအကျိုးရှိသွားတာပေါ့နော်ဒါအပေါ်မှာပြောပြတာပါခွာအဲကြတော့ဘာလုံးငန်းဖြစ်ဖြစ်နော်ဘလောက်ချမ်းသာတဲ့ပုံကိုဖြစ်ဖြစ်ဘာတော့ကိုကျင့်သီလပြည့်ရွှင်းနေတယ်ဆိုလို့ရှိရင်လူလောကမှာဘာမှအဖို့မတန်တာပေါ့နော်သီလကအမတန်မှာအရေးကြီးတယ်သီလကနံပါတ်1အရေးကြီးဆုံးပဲနံပါတ်2ကဘာတော့ပညာဆိုတော့ပညာနဲ့သီလကအခုနဲ့တခု꽈လို့မရအောင်နော်ဒါကဘာဆက်တော့ဆိုလို့ချင်သီလဝိမန္တနာဆက်